ရန်ကုန်ရီယာခေါင်းဆောင်ကင်ဂျုံအန်ဟာပယ်ထိန်စနစ်ပါတာတိုပြစ်လက်နက်သစ်စမ်းသပ်မှုကိုကိုရိုင်းကြီးကျက်ကုတ်ခဲ့ခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။ဒါဟာပြီးခဲ့တဲ့ဖေဖော်ဝါရီလကအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဒုတိယအကြိမ်ထိပ်သီးဆွေးနွေးပွဲပြုလုပ်ခဲ့ပြီးနောက်မှာမြောက်ကိုရီးယားရဲ့ပထမဆုံးအကြိမ်လူသိရှင်ကြားလက်နက်စမ်းသပ်မှုလည်းဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံမှာရုပ်သံဖြစ်တဲ့ KCNA ကဘလို့လက်နက်မျိုးစားကိုစမ်းသပ်ခဲ့တယ်လဲဆိုတာနဲ့ဒုံးကြီးလားတခြားလက်နက်တမျိုးလားဆိုတာကိုတော့အတိအကျထုတ်ဖော်ပြောဆိုခဲ့ခြင်းမရှိပါဘူး။အဲ့ဒီလက်နက်ဟာအမေရိကန်နိုင်ငံကိုချိန်ချမှုတစ်ခုဖြစ်ရှုမြင်ခံထားရတဲ့တာဝဲပြစ်ပယ်ထင်းဒုံးကြီးမျိုးစားမဟုတ်ဘဲတာတူပြစ်လက်နက်တမျိုးဖြစ်ကြောင်းယူဆရတယ်လို့ရိုက်တာသတင်းမှဖော်ပြထားပါတယ်။ KCNA ရုပ်သံကအဲ့ဒီလက်နက်ဟာတမူထူးခြားတဲ့ပယ်ထင်းပြန်တမ်းမှုစနစ်နဲ့ဖြတ်အားပြင်းထိတ်ဖို့တစ်ခုလည်းပါရှိပါတယ်လို့ဆိုပါတယ်။ဒါပြင်အဲ့ဒီလက်နက်စနစ်ကိုအပြည့်အသက်တီထွင်နိုင်ခြင်းကြောင့်မြောက်ကိုရီးယားစစ်တပ်ရဲ့တိုက်ခိုက်ရေးစွမ်းရည်မြင့်တင်မှုကိုတိတိတသားအထောက်အကူပြုနိုင်မှာဖြစ်တယ်လို့လည်းအဆိုပါရုပ်သံကဖော်ပြခဲ့ပါတယ်။ဆိုမျိုးရှိကျောင်းနံတက္ကသိုလ်ရဲ့အရှိအာရှဒေတာဆိုင်ရာလေ့လာရေးဌာနရဲ့စစ်ဘက်ရေးရာကျွမ်းကျင်သူကင်ထောင်မျိုးကအဲ့ဒီစမ်းသပ်မှုကိုပြတ်မှတ်အသေးသေးကိုပြတ်ခတ်မှုပုံစံမျိုးစုံနဲ့လှုပ်ဆောင်ခဲ့တဲ့အတွက်အဲ့ဒီဒုံးလက်နက်ကိုမြေပြင်ရေပြင်နဲ့ဝေဟင်ကနေပါပြတ်ခတ်နိုင်စွမ်းရှိပုံရတယ်လို့ဆိုပါရတယ်။အဲ့ဒီလက်နက်ဟာမြေပြင်ပြေဝေဟင်မှမြေပြင်ပြေဝေဟင်မှရေပြင်ပြေမြေပြင်မှမြေပြင်ပြေနဲ့တင်မောချင်းမှအပြန်အလှန်ပြတ်ခတ်နိုင်တဲ့အထိဗျူဟာမြောက်ပြောင်းလဲအသုံးပြုနိုင်တဲ့တာတိုပြေခရုစ်ဒုံးကြီးတစ်မျိုးဖြစ်နိုင်တယ်လို့လည်းသုံးသပ်ခဲ့ပါတယ်။ပြီးခဲ့တဲ့နောက်ကလည်းခေါင်းဆောင်ကြီးကင်ဂျုံအန်ဟာမြောက်ကိုရီးယားနိုင်ငံကိုတမဏိတတိုင်းတပ်ဖွဲ့အကာအကွယ်ပေးနိုင်မဲ့ဗျူဟာမြောက်လက်နက်သစ်တစ်မျိုးကိုစမ်းသပ်ခဲ့စဉ်ကလည်းကိုရိုင်းကြီးကျက်ခဲ့တယ်လို့ KCNA ကဆိုပါတယ်။ဧပြီလ16ရက်နေ့ကကင်ဂျုံအန်ဟာမြောက်ကိုရီးယားလေတပ်နဲ့လေယာဉ်ပြတပ်ဖွဲ့စီတိုက်ရောက်ပြီးလေယာဉ်ပြန်တန်းလေ့ကျင့်မှုတွေကိုကြည့်ရှုစစ်ဆေးခဲ့ပြီးနောက်အခုလိုလက်နက်သစ်စမ်းသပ်မှုမှာလည်းကိုရိုင်းကြီးကျက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကဟမ်နိုင်းမြို့မှာပြုလုပ်ခဲ့တဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဒုတိယအကြိမ်ထိပ်သီးဆွေးနွေးပွဲအတွင်းကိုရီးယားကျွမ်းဆွေမှာနျူကလ িয়ার ကင်းစင်ရေးနဲ့ပတ်သက်ပြီးတိုးတက်မှုတစုံတရာမရရှိပဲဖြီးဆုံးခဲ့တယ်လို့အမေရိကန်နိုင်ငံကလည်းမြောက်ကိုရီးယားပေါ်အရေးယူပိတ်ဆို့မှုတွေဆက်လက်ပြုလုပ်ထားဆဲဖြစ်ပါတယ်။